နိုင်ငံတကာဖိတ်ခေါ်မာရသွန်ပြိုင်ပွဲကိုမြန်မာ Police International Tourism Company Limited နဲ့ဒိမနိုင်ငံအခြေစိုက် Effort Travel Company Limited တို့ပူးပေါင်းပြီးပကံမြို့မှာနိုဝင်ဘာလ25ရက်နေ့မနက်ကျင်းပခဲ့တာပါ ခုလိုအကစားပွဲတွေကနေမြန်မာခီးသွွားလုပ်ငန်းကိုဖွံ့ဖြိုးအောင်ရှင်းသန်းအောင်လုပ်ပေးနိုင်တယ်လို့ဆိုပါတယ် Indian ပူးပေါင်းပါဝင်ပြီးတော့မှရှင်းပြရတဲ့အတွက်လည်းနိုင်ငံသားတွေအတွက်လည်းအတွေ့အကြုံအစ်ကိုရမယ်ပေါ့အဲ့တော့လူလူချင်းကြီးသွေးမှုပေါင်းစားမှုဟာဘာမဆိုကောင်းမွန်တဲ့လက္ခဏာတစ်ခုဖြစ်ပါတယ်အဲ့တော့ဒီအကလားရှင်ပြမှုနဲ့မြမခီးသွွားလုပ်ငန်းကိုလည်းဖွံ့ဖြိုးအောင်တိုးတက်အောင်လုပ်ပေးနိုင်ပါတယ်လုပ်နိုင်တယ်ဆိုတာဒီနေ့မနေ့ကဒါအခက်တွေတစ်ခုပါပဲပြင်စမအချိန်မာရသွန်ပြိုင်ပွဲမှာမြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း32နိုင်ငံကအာကသသမားတွေလာရောက်ရှင်ပြိုင်ကြပါတယ်။နိုင်ငံသားကလာရောက်ရှင်ပြိုင်တဲ့အာကသသမား300နီးပါးရှိပြီးပြည်တွင်းအာကသသမား100နီးပါးလောက်လာရောက်ရှင်ပြိုင်ကြပါတယ်။ This is my first marathon in my life. ဒါကျွန်တော်ဘုရားမှာပထမဆုံးမာရသွန်ပြိုင်ပွဲပါ။ကျွန်တော်ကရန်ကုန်မှာလွတ်လွတ်တယ်လေ။ဒီနေ့ပကံမာရသွန်ပြိုင်ပွဲကိုလာပြိုင်ပါတယ်။ကျွန်တော်တို့ပြိုင်ပွဲမစခင်ကတည်းကဒေသခံတွေကဒီအကြောင်းပြောပြကြတယ်။ဒီလူတွေကအင်မတန်ကျင်နေဆရာကောင်းပါတယ်။ Villager is really nice. Share me up and put me to the finishing line. ပကံမာရသွန်ပြိုင်ပွဲမှာ10ကီလိုမီတာအသေးတန်းမာရသွန်21ကီလိုမီတာအလက်တန်းမာရသွန်နဲ့42ကီလိုမီတာမာရသွန်ဆိုပြီးသုံးမျိုးခွဲထားပါတယ်။10ကီလိုမီတာတန်းမှာအင်္ဂလန်က၎င်း21ကီလိုမီတာတန်းမှာစင်ကာပူက၎င်း42ကီလိုမီတာတန်းမှာနော်ဝေးက၎င်းအသီးသီးပထမရခဲ့ပါတယ်။ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ